intro လေးမှာကျွန်တော် E ပေါ့နော် E chord ဖြစ်တဲ့အတွက်သူကမီနဲ့ဆိုနဲ့ပြီးရင်ဒီဘက်မီပေါ့နော်ဒီဘက် E လေးပေါ့နော်3ကြိုး1ကြိုးပြီးရင်3ကြိုးလေးကအရှိကိုဆလားဆွဲတော့တာပေါ့နော်အဲ့လိုလေးဆွဲလိုက်တာပေါ့နော်73ကနေ71ကိုပြီးရင်အဲ71မှာပဲ1ကြိုးလေးပြီးရင်2ကြိုးလေးဒီဘက်မှာနော်အဲ့လိုလေးနှစ်ကျိုးမှာပေါ့နော်ပြန်ဆွဲတယ်3ကျိုးပြီးရင် B 4 3 1 open ပြန်လုပ်တယ်ပေါ့နော်3 1 3 3 1 3 3 1 3 ပေါ့နော်8 6 4ပေါ့နော်3ကြိုးဒီရောက်တော့ね2ကြိုး open လေးပါတခါတွဲတီးလိုက်တာပေါ့နော်ဆိုလိုက3ပိုင်းရှိပါတယ်ပထမ keyboard string ပေါ့နော် string 5ပါးတီးပါတယ်ပြီးတော့ guitar solo 3ပါးလာတယ်3ပါးလာပြီးတော့နောက်ထပ်10ပါး keyboard solo ပြန်လာတာပေါ့နော်အဲ့တော့ပထမ keyboard 5ပါးမှာနံပါတ်9ကွက်မှာ1ကြိုးဒါ keyboard solo လေးပါ guitar solo က E flat ကစတယ်နော်အဲ့တော့ तू ကဒီအလုံးလေးတွေကိုပဲတီးသွားတာပါဒီမှာနော်3ကြိုး2ကြိုး1ကြိုးပြီးရင်3ကြိုးပေါ့နော်ဒါလည်း E flat လေးပါပဲနော်ပြီးရင် तू ကဒါလေးကိုဟမ်မာအေးလေးလုံးလိုက်တာပေါ့နော်ဟမ်မာတော့ပူလို့လေဒီမှာ A flat minor ဆိုတော့သူတို့လေးသွားတာပေါ့နော်9ရယ်4ရယ်အဲ့ notes လေးပါပဲ5ကြိုး4ကြိုးဒီ notes လေးပဲနော်
ဘက်မှာနော်နှစ်ချိုးတက်ပြီတစ်ချိုးသုံးချိုးနှစ်ချိုးလေးချိုးသုံးချိုးငါးချိုးငါးလေးနော်6ခွက်ကစတယ်အဲ့လိုလေးသွားတာပေါ့နော် A ကော်လေးရောက်တော့သူက A ရဲ့ arpeggio လေးပဲပေါ့နော်ဒီမှာနော်7ခွက်ကစတယ်ဆင်းတယ်7ကို9 4 3ပေါ့နော်ပြီးရင်4 3 2စနစ်ကနေ14ကိုကွေးတာပေါ့နော်တစ်ချိုး14အကွက်ဒီ lead ဆုံးတာနဲ့ဒီ lead ရဲ့အလုံးဒီ ray လေးကိုပဲ keyboard ကပြန်ပြီးတော့ဒီ high မှာပြန်တီးတာပေါ့နော်အဲ့လိုမျိုးလေးအဲ့တော့ဒီ solo လေးကအမ solo လေးလာဟို KB solo လေးပေါ့ဒီ7ခွက်ပေါ့နော်4ချိုး7ခွက်ကနေပြီးတော့ပထမဆက်လာခြင်းလာတဲ့ဟာ1 2 3 4